အရှင်ဗျာဒီနေ့တို့တန်ခါမာနာကခေါ်တွေ့တဲ့ကိစ္စလေးနည်းနည်းမေးပြပါဦးဗျာတန်ခါမာနာကခေါ်ပါတော့မေးတဲ့ကိစ္စတော့ကျုပ်ကြောင်းတဲ့ကိုချိန်ပြန်ပိတ်မယ်ဆိုပြီးတော့အဲ့လိုမျိုးမင်းချလိုက်တာပဲလေချိန်ပြန်ပိတ်တဲ့ခါကျတော့သူကညနေတန်ခါနာကဥက္ကဋ္ဌဆရာတော်ရှိနေရခရခဏရာကြီးလင်းတော်မူသူပြောတယ်အဲ့လိုပြောပြီးပါသူတို့အဲ့တော့ပြန်ဖွင့်ပေးမယ်လို့လည်းသူတို့အာမခံထားပါတယ်။ဒီမှာဘာအကြောင်းပြချက်နဲ့သူတို့ကနေပြိတ်မယ်ပြန်ပိတ်မယ်လို့ပြောတာလဲခင်ဗျာ။အဲနိုင်ငံတော်အစိုးရကနေပြီးတော့ဒီတောင်းတဲ့တွေကိုချစ်ပိတ်ထားတဲ့တောင်းတွေကိုလာနိုင်ငံတော်အစိုးရခွင့်ပြုချက်မရှိဘဲနဲ့ကိုယ်တော်နဲ့ကိုခွင့်ရင်းအတွက်ကြောင့်ဒါကိုပြန်ပြီးတော့ချစ်ပိတ်မယ်လို့သူပြောတာ။ဒီမှာဗျာဒီအကြောင်းကိုပိတ်ခဲ့စဉ်တော့ကအာဏာပိုင်ဖွဲ့စည်းကပိတ်ခဲ့တာလားတန်ခါမာရနာကပိတ်ခဲ့တာလားခင်ဗျာ။အဲဒီကြောင်ကပိတ်တဲ့အချိန်မှာခွန်ကြီးကထောင်ထဲရောက်နေပါတယ်။ဆိုတော့လည်းပဲအမင်းရုံထွက်တဲ့အမှုရင်ဆိုင်မှုရုံထွက်တဲ့အခါမှာတော့ရက်ွက်မှာအဲ့တုန်းကအုတ်ချုပ်ရေးရန်ရဲကိုင်းနဲ့ရင်လင်းဆိုတဲ့လူကတက်ပြီးပြတ်ထွက်တဲ့အခါမှာတော့ညွန့်နယ်ဥက္ကဋ္ဌလူလူအုတ်ချုပ်ရေးမှုပါပေါ့လေ။အဲ့လူကနေပြီးတော့သူတို့ခွဲလာပိတ်တယ်လို့သူကထွက်ဆိုသွားပါတယ်။အဲ့ဒါမှာတော့ဟိုရုံတော်မှာသူထွက်ဆိုကြတဲ့ထွက်ဆိုချက်ကတော့ရုံတော်ကမှတ်တမ်းရေးမထားဘူး။အဲ့ဒီမှာတက်ခဲ့တယ်ပါဗျာအခုအဲ့လိုချစ်ပိတ်မယ်ဆိုတဲ့ကိစ္စကလေတန်ခါမာနာကကဆရာတော်တွေကပိတ်ခိုင်းတာလားဒါမှမဟုတ်ကိုင်းတာတားဦးစီးဌာနပိတ်ခိုင်းတာရှင်းရှင်းလေးလေးမေးပေးပါဦးခင်ဗျာတန်ခါမာနာကဆရာတော်တွေကသူတို့ကတော့အရင်ဘလို့ပုံစံကြားထားတယ်သူပြောတာပေါ့ဗျာဟိုသူတို့ကြားထားတဲ့ပုံစံအရသူတို့ကပြောနေတဲ့ပုံစံကသူကကြောင်းတိုက်ကဟိုကြောင်းတိုက်တွေပေါ့လေချစ်ပိတ်တဲ့ကြောင်းတွေကိုသူကလိုက်ဖွင့်ပြီးတော့နေတဲ့ပုံစံမျိုးသူတို့ကအဲ့ဒီအမြင်နဲ့ကျုပ်ကိုသုံးမဩဝါဒပေးနေတယ်အဲ့လိုသုံးမဩဝါဒပေးနေတဲ့အချိန်မှာကျုပ်ကသူတို့ဆရာတော်တွေပြီးတဲ့ခါကျတော့တတိတော်ဒီဒီမက်ကင်ကြောင်းတဲ့ကိုဇန်နဝါရီလ15ရက်နေ့မှာရောက်ရှိတဲ့ဆိုတဲ့ကြောင်းရောက်ရှိတဲ့အခါမှာလည်းပဲဒီကျုပ်ဖန်းခါစဉ်တော့တက်တက်ထွက်ခဲ့တဲ့ကိုရင်လေးရဲ့ပြောပြခြင်းအရာမြို့နယ်ဥက္ကဋ္ဌအဲ့တုန်းကဥမ္မောင်မောင်လွင်တို့အခွဲကနေပြီးတော့ပိတ်တာပိတ်ထားတယ်လို့ထွက်ဆိုခြင်းအရာကျုပ်ကခုပြန်လွတ်လာတဲ့ခါကျတော့လည်းပဲမြို့နယ်အုပ်ချုပ်ရေးမှူးဦးကျော်လွင်စီကိုကျုပ်ကပြန်ရောက်တဲ့အကြောင်းကြောင်းပြန်နေခြင်းနဲ့အကြောင်းကိုကျုပ်ကပြောပြခဲ့တယ်ဟိုစာနဲ့ရေးပြီးအကြောင်းကြားခဲ့တယ်အဲ့လိုအကြောင်းကြားတဲ့အခါမှာမြို့နယ်အုပ်ချုပ်ရေးမှူးဦးကျော်လွင်ကိုတန်းကတတ်တတ်လည်လည်ငငငနဲ့ကျုပ်ကိုလွတ်တဲ့အကူအညီတွေပေးခဲ့တယ်သို့တော်လည်းပဲဒီနေ့ဒီချိန်ခါမှာဘာကြောင့်တော့ပြောထားဘူးပေါ့လေကျုပ်ကတန်းကမှန်ကဆရာတို့ပြောပြီးတော့ကြောင်းတိုက်တွေကိုဟိုတော်တွေခွင့်ရိုက်ဝင်နေပုံစံမျိုးနဲ့မြင်အောင်သူတို့ကလျှောက်ထားတဲ့ကြောင့်ဆရာတို့အဲ့လိုမျိုးသုံးမဩဝါဒကျုပ်ကိုပေးခဲ့တယ်ကျုပ်ကနေပြီးတော့ခလာဒီဖြစ်စဉ်အကြောင်းစုံကိုပြန်ပြီးလျှောက်တဲ့အခါမှာတော့ဆရာတို့ရဲ့အံ့ဩစွာနဲ့ပဲကျုပ်ကိုကြည့်နေကြပါတယ်အဲ့ဒီပြင်ဝင်ကိုတော့ကျုပ်မြင်ခဲ့ရပါတယ်နောက်တစ်ခုကဒီကြောင်းနဲ့ချိတ်ပိတ်ရေးချိတ်မပိတ်ရေးဆိုတဲ့ကိစ္စနဲ့ပတ်သက်ပြီးတော့သူတို့အခမ်းအနားမှုလုပ်တဲ့လူကိုတန်းနိုင်ဆိုတာမသိဘူးသူကတာနိုင်ဌာနတွေကပေါ့လေဒါကပါဆိုင်ချေတော့ကျွန်တော်ပြောတာဟုတ်ပါ။အဲ့ဒီပုံကောကနေပြီးတော့ဟိုရှင်းနေဆွဲကြပုံစံမျိုးနဲ့တောင်းတိုက်ပိတ်ထားကိုခွင့်ပြုမလာခွင့်မပြုဘူးလားဆိုတော့ဒေသမျိုးနဲ့ကျုပ်ကိုအများဆုံးဆုံးဖြတ်ခံတယ်။ကျုပ်ကဆုံးဖြတ်ဖို့ပြင်ပေးနေတယ်ဘာလို့လဲဆိုတော့ဆရာတော်ကျုပ်ကရှောက်ကြတယ်။သူကနောက်ကနေပြီးတော့လူကနေပြီးတော့ခုံကြီးတွေကိုဆရာလုံးနေတဲ့ပုံစံမျိုးဖြစ်နေတဲ့အတွက်ကြောင့်ကျုပ်ကသူ့ကိုပြင်ပေးခဲ့ဘူး။ဘာမှကျုပ်အဲ့ဆရာတော်ရှောက်ပြီးတော့ခန္ဓာသိမ့်တဲ့အခါမှာသူပဲသူ့ခန္ဓာသိမ့်တယ်သူအခမ်းအနားကိုဖွင့်ပြီးတော့သူကပြောတယ်အဲ့လိုပြီးတဲ့အခါမှာဆရာတော်တွေကိုသူကအေးစီစကားပြောတဲ့အခါကျတော့သူကလာပြီးတော့ကျုပ်ကိုစကားလာပြောတယ်ဆရာတော်ကလည်းစောစောအတိုင်းလူမျိုးချစ်ပေးဖို့ခွင့်ပြုလိုက်ပြီးတော့ဤဥစ္စာဟုတ်တဲ့ခင်ဗျားတို့အဲ့ဒါလောကမှာနောက်ကျနေပြီလို့ဘာကြောင့်နောက်ကျနေရလဲဆိုလို့ရှိရင်သူတို့လွတ်မယ်ဆိုတော့အလုံးပြီးပါရင်းနဲ့လွတ်တဲ့အချိန်ကနေပြီးတော့အဲ့လိုမျိုးချစ်ပေးတဲ့ကြောင်းတွေကိုနိုင်ငံတော်ဖွဲ့စည်းအသီးသီးနေပြီးတော့လိုက်ပြီးတော့ခွင့်ပေးခဲ့လို့ရှိရင်ခင်ဗျားတို့လည်းဂုဏ်သိက္ခာရှိမယ်ဆရာတော်ကြီးလည်းဂုံသိက္ခာရှိရှိနဲ့ဒါမျိုးကျုပ်ကရှင်းပြခဲ့တယ်အခုကျတော့တက်တနာတွေပုံစံတွေဖြာတိနေရတော့တို့တို့လည်းမကောင်းဘူးကျုပ်တို့လည်းမကောင်းဘူးဆိုတော့အမြင်မျိုးကျုပ်ကအဲ့မှာမြင်သွားခဲ့တယ်လေတင်ပါဗျာသူသူတို့ကနေပဲအတင်းအရမ်းပြန်ချိတ်ပေးမယ်ဆိုရင်ဆရာတို့ဘက်ဆရာတော်တို့ဘက်ကဘယ်လိုမျိုးတုတ်ပြန်ဖို့အစီအစဉ်ရှိပါလဲခင်ဗျာမေးပေးပါဦးခင်ဗျာအကျွတ်ကဘုန်းကြီးဗျဘုန်းကြီးဆိုတော့ပြောကဆိုင်ဆိုင်နဲ့အမှုရာမျိုးနဲ့အပြုမှုမျိုးလုပ်တဲ့အကျင့်မရှိဘူးကျုပ်တို့ကသူတို့အာလာဝင်ဖွဲ့စည်းနေတဲ့ကျုပ်တို့ပိတ်မယ်ဆိုရင်ပိတ်ပေါ့ဒါပဲတတ်နိုင်တယ်သူတို့ကောင်လာပေးရင်သူတို့ဆင်းပေးဆိုဆင်းပေးလိုက်ရမှာပေါ့သူတို့ချက်ပေးမယ်ပြောပြီးတော့ဘယ်နေ့တော့မှပြန်ဖွင့်ပေးမယ်လို့ပြောပါလေခင်ဗျာ
ဆရာတော်တွေကတော့မိတ်နာတော့ဒီခုနှစ်အတွင်းတို့သူအပြင်မိတ်ပါလားခုခုနှစ်အတွင်းကိုအများဆုံးဟိုဖြစ်မြောက်အောင်ပေါ့လေပြန်လဲဖွင့်လှစ်နိုင်အောင်ကြိုးစားအထုတ်မယ်လို့ဆရာတော်တွေတော့မင်းရှိပါနောက်ဒီတင်ကန်းကျော်ဒီတို့ပါတဲ့ရန်ကုန်တိုင်းတိုင်းဥက္ကဋ္ဌဆရာတော်ကိုနိုင်ကလည်းအများဆုံးဖြစ်အောင်ကြိုးစားအထုတ်ပေးမယ်လို့ပြောကိုလည်းသူကရှောက်လိုက်ပါလေတမပါဗျာအခုချက်ပိတ်ပြန်ချက်ပိတ်မဲ့ကိစ္စနဲ့ပတ်သက်ပြီးအရှင်မြတ်ဗာမိတ်ဆရာရှိပါသေးလဲဗျာအချစ်ပိတ်ကိစ္စနဲ့ပတ်သက်လို့ရောဗျာဒါဟိုခုနကကြုံပြောခဲ့တယ်လို့ပေါ့နော်နိုင်ငံတော်အနေနဲ့ကျွတ်တို့ဒီကျင်းကြခံနေတဲ့ဘုန်းကြီးတွေအများကြီးရှိရတော့လည်းပဲနိုင်ငံတော်ကသိတာပဲအဲ့ဒီချိန်တုန်းကကျွတ်တို့ပါဆိုလို့ရှိရင်ဟိုပြောလို့ရှိရင်တော့ရှင်မဆိုးလို့ပေါ့နော်တို့ရင်းလို့ရင်းတို့ရှင်းပါကျွတ်တို့ကဟိုလူဆွဲချွတ်ခံရတယ်ဝတ်စားတွေလဲခံရတယ်ပေါ့အဲ့ဒီချိန်ကတော့အဲ့ဒီသုံးကသာနာရေးရခါရဆိုရဲကောင်းနေခရောက်နေကြတယ်ဟိုဘောင်းရောက်ဝမ်းတာနဲ့ပဲရှောင်းတင်းနေကြတာလားဆိုတော့စဉ်းစားစရာဖြစ်နေဦးနေကျတော့ပြန်လို့တော်တဲ့အခါမှာဘောင်းမြောက်ဝမ်းတာနဲ့ကျူဆွားမဲ့အစားကျွတ်တူစိတ်အနှောက်အယှက်တွေဖြစ်အောင်ဖန်တီးနေတဲ့ပုံစံမျိုးဆက်ရောက်နေကြတယ်အဲ့တော့သူတို့ချိန်ပိတ်လဲပိတ်ပေါ့ဟုတ်တယ်မလားဒါကျွတ်တူအမြင်ကတော့ကျွတ်တူဒါလွတ်လာတဲ့ဖုန်းကြီးတွေကိုစိတ်အနှောက်အယှက်ဖြစ်အောင်သူတို့အာဏာရေးဌာနမှာရှိတဲ့လူအချို့ကဖန်တီးနေရတယ်သူအဲ့လိုမြင်တယ်